Hamas, Hezbollah နဲ့ Islamic Jihad အဖွဲ့တွေကိုအီရန်ကခြေကျူးဂုဏ်ပြုလိုက်ပါတယ်။ကမ္ဘာနိုင်ငံအားလုံးရဲ့အာရုံစူးစိုက်မှုရအောင်ဆွမ်းဆောင်နိုင်ခဲ့တဲ့ Hamas, Hezbollah နဲ့ Islamic Jihad တပ်ဖွဲ့တွေကိုအထူးလေးစားဂုဏ်ယူကြောင်းအီရန်နိုင်ငံသား၏ဝန်ကြီးကထုတ်ဖော်ပြောဆိုလိုက်ပါတယ်။အီရန်နိုင်ငံသား၏ဝန်ကြီးဟာနိုဝင်ဘာလ23ရက်နေ့မှာလက်ပလိုနိုင်ငံဘေရုတ်မြို့တော်ကိုသွားရောက်ပြီးတော့ဟီဘိုလာခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ပါလက်စတိုင်းအစ္စလာမ်ရဲ့ဂျီဟတ်လှုပ်ရှားမှုအဖွဲ့ခေါင်းဆောင်တွေနဲ့လည်းတွေ့ဆုံခဲ့သလိုတရက်ထဲမှာပဲကာတာနိုင်ငံဒူဟာမြို့ကိုသွားပြီးတော့ဟာမတ်အဖွဲ့ခေါင်းဆောင်နဲ့ဆက်လက်တွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။အစ္စရေးဟာမတ်စစ်ပွဲမှာအမေရိကန်နဲ့အစ္စရေးတွေက48ရက်ကြာစစ်ပွဲဆင်နွှဲခဲ့ပြီးမဲ့အဖြစ်ခက်ရဖို့ဖြစ်လာတာဟာစီရေးအောင်မြင်မှုမရဘဲနဲ့မရှုမလရှုံးနေတာကိုပြသနေတာလို့အီရန်နိုင်ငံသား၏ဝန်ကြီးကဆိုပါတယ်။ဟာမတ်ဟီဘိုလာနဲ့ပါစန်ဂျီအဖွဲ့တွေရဲ့တော်လှန်ရေးကိုအောင်မြင်မှုရတဲ့အထိခက်ခဲမှမှကုညီရက်တည်ပေးမယ်လို့လည်းအီရန်နိုင်ငံသား၏ဝန်ကြီးကပြောပါတယ်။ဂါဇာကပါစန်ညီကိုမောင်နှမတွေအတွက်လက်ပတွန်၊ယေမင်၊အီရန်နဲ့ဆီးရီးယားကတော်လှန်ရေးအဖွဲ့တွေကလည်းအလံမလှဲဘဲနဲ့ကူညီပံ့ပိုးနေတယ်လို့လည်းအီရန်နိုင်ငံသား၏ဝန်ကြီးကဆိုပါတယ်။အလားတူဟာမတ်ခေါင်းဆောင်ကလည်းအီရန်ရဲ့ခိုင်မာတဲ့ကူညီထောက်ပံ့မှုနဲ့လက်ပတွန်၊ယေမင်၊အီရန်နဲ့ဆီးရီးယားကတော်လှန်ရေးအဖွဲ့တွေရဲ့ပံ့ပိုးကူညီမှုတွေအတွက်ဂုဏ်ယူဝမ်းမြောက်အားတက်တယ်လို့အစ္စရေးအစိုးရနဲ့အမေရိကန်တို့အတွက်လည်းရှင်းလင်းပြသတဲ့သတင်းစကားတွေဖြစ်တယ်လို့လည်းအခိုင်အမာပြောဆိုထားပါတယ်။တစ်ဖက်မှာလည်းအစ္စရေးကာဝေးဝန်ကြီးကလက်ပတွန်ခြေဆိုင်ဟီဘိုလာလက်နက်ကိုင်အဖွဲ့အစည်းဟာအစ္စရေးဟာမတ်စစ်ပွဲစတင်ဖြစ်ပွားခဲ့တဲ့အောက်တိုဘာ9ရက်နောက်ပိုင်းကလေးကအစ္စရေးနိုင်ငံတည်းကိုရော့ကက်ဒုံးကျည်တွေအမြောက်တွေနဲ့အချိန်ပေါင်း1000ကျော်ပစ်ခတ်တိုက်ခတ်ခဲ့ကြောင်းထုတ်ပေါ်ပြောဆိုထားပါတယ်။အစ္စရေးကလည်းဟီဘိုလာအုပ်စုရဲ့ပစ်ခတ်မှုတွေကိုလက်တုံ့ပြန်မှုအနေနဲ့လေကြောင်းမှတိုက်ခိုက်တာတွေအမြောက်ဒုံးကျည်တွေနဲ့ပြန်လည်ပစ်ခတ်တာတွေကိုလည်းလုံဆောင်ခဲ့ကြောင်းသိရှိရပါတယ်။အစ္စရေးကာဝေးဝန်ကြီးကတော့အီရန်နိုင်ငံဟာအစ္စရေးနိုင်ငံကိုတိုက်ခိုက်ဖို့အီရန်၊ဆီးရီးယားရှင်မင်းရှိတဲ့လက်နက်ကိုင်အဖွဲ့တွေနဲ့ဟီဘိုလာအုပ်စုတွေကိုကြားကန်ဖြင့်တုံးချနေတယ်ကျွန်တော်တို့ဟာအဲ့ဒီတိုက်ခိုက်မှုတွေကိုပြန်လည်တုတ်ပြန်သွားမှာပါလို့အခိုင်အမာပြောဆိုထားပါတယ်